တို့ပြစ်တာရရလက်နဲ့ဆွဲကင်ပြီးတော်လန်နေတဲ့ပြည်သူတွေရဲ့ခုခံစစ်ကြောင့်မြေပြင်မှာအကြအဆုံများလာတဲ့အာဏာသိမ်းစစ်ကောင်စီကလေကြောင်းအာကိုပြီးထိုးစစ်ဆင်လာပါတယ်ဒီလိုလေကြောင်းတိုက်ခိုက်မှုတွေဆက်မလုပ်နိုင်အောင်စစ်တပ်ပိုင်လေရင်ခွင်းတွေအပါအဝင်လေရင်စီတူလောင်ယုံတွေကိုဖျက်ဆီးပစ်ဖို့လိုတယ်လို့လေတပ်မှ9နှစ်ကြာတာဝန်ထမ်းဆောင်ခဲ့တဲ့ CDM တက်ချက်ကြီးကတိုက်တွန်းလိုက်ပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့လေကြောင်းတိုက်ခိုက်မှုတွေကိုကာကွယ်နိုင်မဲ့အခြေခံနည်းလမ်းတွေအပါအဝင်လေတပ်ရဲ့အကျင့်ပြတ်ချဆမှုတွေအကြောင်းကိုညစ်ကြင်းနာလေတပ်စခန်းဌာနချုပ်မှနောက်ဆုံးတာဝန်ထမ်းခဲ့တဲ့တက်ချက်ကြီးထပ်နိုင်အောင်ကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာကိုထပ်နိုင်အောင်မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါဗျဟုတ်ကဲ့အခုတာဝန်ထမ်းဆောင်ခဲ့တဲ့တက်ဒီစစ်သက်စသဖြင့်ပေါ့လေကိုရဲ့အကြောင်းမိတ်ဆက်ပေးပါအောင်ခင်ဗျာအော်ကျွန်တော်ကဒါညကြီးနားလေတဲ့စခန်းဌာနချုပ်ကနေ23ရက်လေးလပိုင်းပေါ့နော်အဲ့မှာကျွန်တော်တင်တန်းလှုပ်တယ်တင်တန်းလှုပ်တဲ့အချိန်ကနေစပြီးတင်တန်းကိုမတော်ပဲနဲ့ကျွန်တော်မြန်မာပြည်အောက်ပိုင်းကိုရောက်ချလာတာ CDM ဝင်လာတယ် CDM ဝင်မှုအတွက်စပြီးကြိုးစားရတော့3လပိုင်းပထမအပတ်ကအာတက်သေးကနေပဲ CRPA ကို online ကနေမှတ်ပုံတင်လိုက်တာဟိုအခုထွက်လာတဲ့အချိန်မှာတော့ရုံးလုပ်ငန်းတာဝန်ထမ်းဆောင်တာပေါ့နော်ကျွန်တော်စစ်သက်စုစုပေါင်းတော့9နှစ်ကျော်သွားပြီပေါ့ဟုတ်ကဲ့ခုလိုပြည်သူ့ဘက်ကိုရက်တီဖို့ဘာကြောင့်ဆုံးဖြတ်လိုက်တာလဲခင်ဗျဘာကြောင့်ဆုံးဖြတ်ခဲ့လဲဆိုတော့ကျွန်တော်အာဏာစတဲ့တော့ဟိုတိုင်းပြည်တော်မကောင်းဆိုတာတော့သိရဲဒါပေမဲ့ဟိုကျွန်တော်ကလည်းကျွန်တော်အခြေချနေပြီးသားနေရဒီတိုင်းလေးပဲအေးစေးစေးထိန်းနိုင်ပြီးတော့မယ်ဆိုတော့အဲ့လိုမျိုးကြီးတွေးလိုက်တာဒါပေမဲ့ဟိုနေပြီးတော့မှညတ်တက်တက်ခါနဲ့ပြစ်ခံတယ်ဘိုက်ဗီယိုဖိုင်ကြည့်ပြီးတော့တော့ဘလုံးမတက်တယ်မှမနေနိုင်တော့ဘူးဟိုဘာမှလက်နဲ့မကင်ထားရည်လို့လက်နဲ့နဲ့နိုင်ကျင်တာကြောင့်လုံးဝမကြမကြရောအဲ့ရကနေစက်နေနေနဲ့နှစ်လပိုင်းအတွက်မှချက်လာပြီးညဘလုံးမမခံစားနိုင်တော့အာသုံးလပိုင်းပထမအပတ်မှာအဲ့စတင်ပြီးရစီရင်ဝင်ဖို့ကြံစီရအဓိကတော့ကျွန်တော်လက်နဲ့ချင်းတိုက်ရင်ကျွန်တော်ဘာမှမပြောဟိုလက်နဲ့မရှိရည်လို့လက်နဲ့နဲ့နိုင်ကျင်တာကြောင့်မကြရောကိုထနိုင်အောင်တည်တဲ့အတိုင်းပဲစစ်တပ်ကတော့အခုဒီကြောင်နေပါဘုံကျဲတာတွေလုပ်နေပြီခင်ဗျဆိုတော့ကျွန်တော်သိချင်တာကဒီလေတပ်အတွက်ပေါ့လေဒီလေရင်ဘုံတွေကိုလုတ်ပေးတာဘယ်ကပ္ပဆဆဲ့ုံတွေကအဓိကကြလဲခင်ဗျကပ္ပဆ2နဲ့3နဲ့လို့ကြားရပြ2ကတော့ဒီဘုံအခွန်ပေါ့နော်ကိုယ်တယ်ဘိုင်းနေပါလေ2ကတော့လုတ်ပေးတယ်လို့ကြားရဟို3ကပ္ပဆ3ကတော့အများဆုံးလေရင်ဘုံတွေအတွက်လောက်ပြီးနေလို့သိရတယ်ဗျ။ဟိုကပ္ပဆ3ကတော့ကျွန်တော်ပြီးစင်တဲ့အဲ့ဘက်မှာလို့ပြောတယ်။နှစ်ကတော့ဒီမကွေးရဲ့အထက်မင်းလာဘက်မှာလို့ကျွန်တော်သိရတယ်။ဟုတ်ကဲ့။အခုလေတက်မှာရှိတဲ့တိုက်လေရင်နေရာပေါ့လေ။ဘလို့ဘုံမျိုးစားတွေပြီးတော့ဘလောက်ပမာဏကြီးတဲ့ဘုံတွေတက်ဆင်ပြီးတော့မှကျဲချနိုင်တဲ့အခြေအနေမျိုးရှိလဲခင်ဗျ။အခုသူကဒါအများဆုံးကတော့ကျွန်တော်ကပေါင်တရဟိုပေါင်90ပေါင်90ဆိုရင်လေးလုံးတော့တွဲမယ်ပြီးရင်ပေါင်100ဘုံတွဲမယ်250ဘုံတွဲမယ်ဒီ900ဘုံတွဲမယ်ပေါ့နော်အဲ့လိုတွဲမယ်တွဲတဲ့အထိ900ဘုံဒီတော့သူအခုလက်ရှိတုံးနေပေါင်900ပေါ့နော်ပေါင်900ဘုံဒီရလက်ရှိတုံးနေဟုတ်ကဲ့လေကြောင်းကနေတိုက်လာပြီဆိုလို့ရှိရင်ကာကွယ်တပ်ဖွဲ့တွေအနေနဲ့အခြေခံအားဖြင့်ဘယ်လိုကာကွယ်လို့ရနိုင်မလဲကိုကျွန်တော် PDF တွေတို့ပြောနေကျွန်တော်ဟိုလင်းလာမယ်ဆိုရင်ဟိုကျွန်တော်မယ်ကိုးနေရာကိုပြတ်တော့မယ်ဆိုတော့ကျွန်တော်မယ်ရိုးရဲချင်အချင်းရှိရင်ကြီးမရှိဘုံခုတ်ချင်ရှင်ရှိမရှိရင်ပြေးရမှာပဲပြေးရမှာပဲဆိုတော့လင်းရကျွန်တော်ကြည့်ပြီးလင်းနံကြားပြီဆိုတာနဲ့လင်းခေါင်းကကျွန်တော်ပြတ်တော့မယ်ဆိုတော့လင်းရသူ့ဒါအခြေခံလင်းခေါင်းဆိုင်တော့မှာလေခေါင်းဆိုင်ပြီးပြတ်တော့မှာအဲ့ဒါတတိထားမယ်ပြီးရင်လင်းရတောင်နဲ့မြောင်းနဲ့ပြန်နေရတောင်နဲ့မြောင်းနဲ့ပြန်နေရဆိုတော့ကျွန်တော်ကဒါအခြေခံအားဖြင့်ကတော့အရှိနဲ့အနောင်နဲ့ဟိုအရှိနဲ့အရှိဘက်နဲ့အနောက်ဘက်ကိုဖြတ်ပြေးတာပို့ပြီးတော့တင့်တော်မှာပေါ့နော်ပြီးရင်ကျောက်ဘာလို့တင့်တော်ဆိုတော့လေရင်ဒီပိုင်းလာရဲ့အချိန်မှာပိုင်းတော်တွေဝေဝါတော်လို့ပြင်မှာမီးရှို့တာတို့ပေါ့မီးရှို့ရဲဆိုတာဗျဟိုတစ်ပင်ကိုမီးရှို့တာတို့ဟိုထင်းကိုမီးရှို့တာတို့အဲ့လိုမျိုးမီးကိုဥတက်တော်လောက်ပေါ့လူဖြန့်ပြီးတော့ဟိုမီးကိုထွက်လင်းလာရင်တရားနှစ်ယောက်လောက်ကဟိုနေရာကြီးအများကိုထွက်ဒီနားမီးကိုထွက်အဲ့လိုမျိုးလှုပ်တင်တယ်ပေါ့ဒါလင်းပိုင်းလုံးရဲ့အာယုံဆူဆိုင်မှုအားနဲ့တော့အဲ့လိုလှုပ်တင်တယ်လို့ကျွန်တော်ဒါကတော့ကာကွယ်ဖို့ပေါ့ဗျာဆိုတော့သူတို့ဒီစစ်ကောင်စီတက်ကိုအထိနာဖို့အတွက်ဆိုရင်ရောဘယ်လိုလုပ်လို့ရနိုင်မလဲ
ဘာလောက်လို့ရလဲဆိုတော့လေမတက်နိုင်အောင်လုပ်မှာပဲရမယ်လေမတက်နိုင်ကြောပါလေငွင်းနေရှိရတယ်လေငွင်းနေရှိရယ်ဟိုဟာရှိမယ်စီအဓိကစီမရှိရင်လုပ်မရအောင်ကြောအခုစီပေါက်သားရေလမ်းမှာဖြတ်တယ်မီးရှို့ရယ်လीဟိုတားတယ်စီဒီကိုစီကားကိုဖြတ်စီးခဲ့တယ်အဲ့လိုမျိုးလုပ်တာတကယ်တမ်းကျတော့အဲ့လိုလုပ်တာကိုယ့်အတွက်လည်းအမြင်နာတယ်ပတ်ဝန်းကျင်အတွက်လည်းအမြင်နာဟိုကျွန်တော်အကြံပေးချင်တာစားတို့ဘီလက်မီတို့အဲ့စီကားထဲမှာတဲအေးလောက်ထည့်ခဲ့လားအဲ့စီတုံးမရတော့ဒါကိုတို့အတွက်အချိန်လဲစောင့်နေရမလို့စီဖောက်ချမယ်ဆိုရင်တော့မှအဲ့နာမှာရက်ဆောင်ပြီးတော့ရက်ဆောင်နေအောင်မှာကိုကအချိန်ခိုးပြီးလောရတာဖြစ်တဲ့အတွက်အဲ့လိုမျိုးစားတို့ဘီလက်မီတို့စီတဲကိုရောထည့်လိုက်တာစီဓာတ်ပြေတော့ကျွန်တော်အဲ့လိုမျိုးလေးတော့အကြံပေးခြင်းပါနောက်တစ်ခုကလေဒီလေတက်ကနေပြီးတော့မှ CDM ဝင်တဲ့အရေအတွက်ကရေတို့ဒီကြီးတို့ထက်စားလို့ရှိရင်နဲတယ်ဆိုပြီးတော့မှကြားရတယ်ခင်ဗျဆိုတော့ဘာကြောင့်နဲရတာလဲနဲတာကတကယ်နဲတယ်ဗျဟိုဟာသားအနေနဲ့ပြောရင်တော့မှဒီကလာစီသေးတာအတက်နေလေစီသေးတာအတက်တော့လေတက်ကစီခိုးတဲ့နေရာမှာကျွမ်းကျင်တာဆိုတော့ဟိုဒါအဲ့ဒီအားတော့ငကန်နာပေါ့နော်ပြီးတော့ဥမာပြောရရင်ကျွန်တော်ချီလင်းချင်မြန်းလူတွေဟိုစီရီယံဝင်နေဆိုတာသူတို့ကတိုက်ပွဲမှာအသက်ပေးရတယ်နေတက်ကအေးစီစီနေကြရတာပေါ့ဗျာမာလေနဲ့အပေါ်စီကနေပြရတာဟုတ်ဟိုဘာလို့ဆိုတော့အဓိကကိုချင်းစာတရားမရှိဘူးဒီလိုမျိုးစီရင်ဝင်တာနေရပေါ့လေတက်ကနေပြီးတော့တက်ကိုဆုံးခွာသွားတဲ့လူတွေကဟိုကျွန်တော်မထောက်ခင်ရောတစ်ခုလုံးဆို60ကျော်နေပြီ60ကျော်ဆိုတော့ဒီအချိန်အထိဆိုရင်တော့မရှိပါဘူးဆိုရင်တော့200 300ဒါအနည်းဆုံးပေါ့ကျွန်တော်အဲ့လောက်ထိရောမန်းနေပြီကျွန်တော်လေတဲ့အိမ်ကစိုးစိုးပေါ့အရာရှိစစ်တီ12,000ပတ်လည်လောက်မှရှိတာဒီလောက်ပဲထွက်သေးရဆိုတော့ဒါဇာခိုင်လုံးနဲ့ရတော့တော်တော်လေးကိုနည်းပါတယ်ဟုတ်ကဲ့ရှေ့မှာစီခိုးတဲ့အကြောင်းကိုထပ်နိုင်အောင်ပြောသွားတဲ့အခါကျတော့လေတက်ထဲမှာရောဒီတခြားတက်တွေလိုပေါ့လေအကျင့်ပြတ်ကျဆားမှုတွေကဘယ်လိုတွေရှိနေလဲခင်ဗျအဲရှိရဲ့ဗျာဘယ်လိုရှိလဲဆိုတော့အစင်းစင်းကဟိုဘယ်လိုပြောမလဲကျွန်တော်ရှေ့မှာလေတက်မှာဆိုစီခိုးတာကိုစီခိုးတာကိုဘာပေါလုံးကစားကွက်နဲ့ပြောတာလေနှစ်သုံးတင်းနဲ့ပြောတာလေးစားနှစ်စားသုံးစားတစ်စားအဲ့လိုမျိုးဒါကတော့ကျွန်တော်ဒီလိုပြောရင်တိုးလဲတိုးကိုသူတို့တိမှာပါတတရမှာခေါင်းဆောင်နေရပါရုဒ္ဒဆရုဒ္ဒအဲ့လိုပုံစံနဲ့သွားရဲ့အချိန်မှာအဲ့စီခွဲရန်အချိုးကဘလောက်ထိဆိုးရုံဆိုတက်ကနေအဲ့အချိုးကြီးဟာဒီနေပြီးရောစေယုံကဟိုလူကြီးရေစီဟိုကအဲ့လိုမျိုးလက်ပေးတဲ့ပုံစံမျိုးသွားနေရအဲ့လိုမျိုးကြီးလည်းရှိတယ်တေချာဘောဟိုကျွန်တော်တက်ဆိုရင်ဒါညနေဆိုရင်ကားဟိုဆယ်ဘင်းကားဖြစ်ဖြစ်ဟိုလေးလုံးတို့နဲ့ပဲဖြစ်ဖြစ်စီပီပါရေးတင်ပြီးတော့မှောင်ရိတ်ခိုပြီးတော့ဟိုတက်ပြင်အားစီတိုင်းမှာသွားပြီးတော့ရောင်းရတာပေါ့ဟုတ်ကဲ့အဲ့ဒီ၄နှစ်၃တက်ဆိုတော့ဒီအချိုးကျခွဲတဲ့အကြောင်းကိုရှင်းပြပါအောင်အခုဆိုတော့ဘယ်လိုလူတွေက၄ပုံရတယ်ဘယ်လိုလူတွေက2ပုံရတယ်ပေါ့လေစသဖြင့်ပထမအကြီးဆုံးပေါ့နော်ပထမအကြီးဆုံးကလေးစားယူတယ်ဒုတိယအကြီးဆုံးကနှစ်စားယူတယ်ဒီအောက်ကနေဓာတ်ရိုက်ကောက်ကဲနေတဲ့ကွန်မန်ဒါက၃စားယူတယ်အကတကယ်မြေပြင်ကနေပြီးတော့ခိုးထောက်ခိုးလုပ်ပြီးရလူရတစားယူပဲအဲ့လိုပြောတာဘောလုံးကစားကွက်ပဲဟာလေတဲ့ဘောလုံးကစားကွက်အခင်းချင်းဒါဆိုရင်ဒီရဲဘော်ဂျိုင်းတော့အရာရှိတိုက်ဆောက်ဆိုပြီးတော့ပြောကြတာတက်ထဲမှာပဂရိချင်းတွေကိုထင်ဟပ်စေလားခင်ဗျဘာလို့လဲဆိုတော့ဒီလိုပေါ်ပေါ်တင်တင်လက်စားတဲ့ကိစ္စမှာတော့မှအထက်အောက်ဟိုခေါင်းပုံဖြတ်နေတာဆိုတော့လေအထက်ကအဓိကအဖြစ်အထက်အပေါ်ကနေပြီးတော့ခေါင်းပုံဖြတ်နေတာဆိုတော့ထင်ဟပ်တာပေါ့ကျွန်တော်ဥမာပဲကြည့်လိုက်ဒီအရာရှိကြီးတက်ကထွက်ပြီဆိုရင်မိသားစုတွေမှာကြည့်လိုက်ရင်ဟိုတိုက်နေကားနေအဲ့လိုမျိုးတော်တော်အဆင်ပြေရတော့မှဟိုစီးပွားရေးလုံးဝအထက်တန်းပိုင်းမှာဟိုပါနေတာကျွန်တော်ဒီဘက်အောက်ခြေစစ်သားတွေတက်ကနေထွက်တယ်ပင်စင်ယူရင်တော့မှအသက်60ပြည့်လို့ပင်စင်ယူရင်တော့မှအိမ်မှရပိုင်းမရှိဘူးဟုတ်ကဲ့ကိုထပ်နိုင်အောင်အနေနဲ့စစ်တပ်ကအာဏာသိမ်းတာပေါ့လေဘာကြောင့်အာဏာသိမ်းတယ်လို့ထင်လဲခင်ဗျဒါကအာဏာသိမ်းတာတိုးမယ်အစိုးရရဲ့ပလန်ရှိမှာဗျကျွန်တော်က2016ဘာထူးတက်နေမှာတင်တန်းနှစ်နှစ်သွားတက်တော့2016မှာဟိုတူလာတယ်ပေါ့တူလာတော့ကျွန်တော်ဘာထူးတက်နေသူနဲ့တွေ့ဆုံဝဲတက်တယ်တွေ့ဆုံဝဲတက်တော့ရတအစိုးရကိုအစိုးရပေးလို့ကြည်တာလို့သူ့နှုတ်ကနေထွက်သွားပေါ့အဲ့ဇာကဒါဟိုကျွန်တော်အမြဲမှတ်မိ냐ဒါမျိုးဖြစ်တော့ပို့ပြီးတော့ပြန်တရီးရတော့အဲ့ကြောင့်တိုးမယ်ပလန်ရှိပြီးသားပဲ
ဟိုသူအကျိုးစီးပွားနဲ့ပတ်သက်ပြီးတော့သူလှုပ်ချင်တိုင်းလှုပ်မရတော့ဘူးဒီအစိုးရလက်ထက်မှာခိုးချင်တိုင်းခိုးမရတော့အဲ့ကြတော့သူလှုပ်ချင်တိုင်းလှုပ်မယ်ခိုးချင်တိုင်းခိုးမယ်အဲ့တော့အာဏာသိမ်းလိုက်တာပဲဟုတ်ကဲ့မိသားစုလိုက်ကိုချမ်းသာကြွယ်ဝနေတဲ့စစ်ကောင်းဆောင်ပါဗျာဒီစစ်တပ်ကသူចောင်းစင်းပွဲမှာကြာတော့လက်အောင်ငယ်သားတွေကိုရောင်းရဲတင်းတိမ်တက်ဖို့ဆိုပြီးတော့မှပြောတယ်ပေါ့လေဆိုတော့အဲ့ဒီပြောတဲ့စကားကိုဘယ်လိုမြင်လဲခင်ဗျာတမမှုနေပြီးတော့ချိုးချမ်းချွေတာကိုသူ့ကောင်နေအောင်မှာအောက်မှာဟိုဆိုင်ရ CCTV ကင်မရာကထုံးနဲ့ထိုးချပြီးတော့လိုချင်တက်မှတ်မှုနေလို့ဘီယာတွေအရက်တွေကိုအမှဟိုအိတ်နဲ့ပါထည့်ပြီးတော့မာတယ်သူကအဲ့ပုံနေလဲသူကြည့်ရရဲ့လားမသိပါဘူးပြီးတော့သူကိုယ်တိုင်ရောအမှမိုင်းတဲကုမ္ပဏီဖွင့်ပွဲတို့ကန်တာယာစီးရုံတို့အဲ့ဒါတွေကိုဘာဟို Pride အဖြစ်ဖောင်ဒေးရှင်းတွေကိုလှူမှာလားမသိပါဘူးအဲ့လိုမျိုးပြောနေလိုချင်တက်မှတ်မှုမယ်ပြီးတော့ချိုးချံချွေတာဘူးဆိုတာဒါတက်ကအောက်ချေလူရန်လောက်ပဲပြောတာသူ့အတော်မပါဘူးသူကသူအောက်ချောက်ခံလူရန်လောက်ပဲပြောတာသူ့အတော်သူမပါဘူးလူတို့ဗျာအခုတည်တဲ့အတိုင်းပဲเนาะကားနဲ့တိုက်တက်တာမီရှိုတက်တာအခုဆိုရင်လေချောင်းနဲ့ဘုံကျဲတာစသဖြင့်ရန်ကားနေတာပေါ့ဒီလိုမျိုးကျူးလွန်နေတဲ့သူတွေဘာများပြောချင်လဲခင်ဗျာဘာပြောချင်လဲဆိုတော့ကျွန်တော်ပြောရင်နောက်ဆုံးကြရင်ဒီလိုလောက်ခဲ့လူရဟိုစစ်ကောင်စီရလူကြီးရဆိုသူတို့ကပြန်ထိုးချမှာပဲအောက်ကိုဘိုင်းနှင်းနဲ့ထိုးချမှာဟိုကျွန်တော်ဟိုရခိုင်ကဖြစ်စင်လဲဟိုအလောက်ကဖြစ်ခဲ့ရဟာဆိုပဲဟိုအောက်လက်ငယ်သားကိုပဲထိုးချခဲ့ရသုံးမဲ့တာဝန်မရှိဘူးဒါကိုအောက်ကကောင်တွေကလည်းနားမလဲဘူးအဓိကတော့ကိုချင်းစာတရားမရှိလို့ပါပဲအဲ့ဒါကြောင့်ဒီကောင်တွေလှုပ်တယ်တချိန်ကျရင်တော့ဒါဘိုင်းနှင်းနဲ့ဒီကောင်တွေပြန်ပြီးတော့စစ်ရသဝင်မှုကျူးလွန်ခဲ့တဲ့ကောင်တွေပြန်ခံရမှာပဲဟိုသူတို့ကပြောချင်တယ်ဆိုတော့အဲ့နေရာမှာအလောက်ခံရတဲ့လူတွေနေရာမှာသူရဲ့မိသားစုဆိုပါစို့သူတို့ဘလို့လက်တင်ခံမလဲဆိုတာကျွန်တော်စဉ်းစားလို့လည်းမရဘူးဒါမဲ့ဒီကောင်တွေလည်းအဲ့လိုစဉ်းစားရစိတ်လည်းရှိမှာမဟုတ်ပါဘူးအဲ့လိုစဉ်းစားရစိတ်ရှိရင်ဒါမျိုးတွေတောင်ဖြစ်မှာတော့အဓိကတော့ဟိုပြောချင်တာတော့တစ်ချိန်မှာဒါမျိုးလုပ်ရင်တော့ဘိုင်နှင်းနဲ့အတက်ခံပြီးတော့စစ်ရသွေးမှုခုံရုံးတင်ခံမှာတော့အေးကြပဲဟုတ်ကဲ့အဲ့ဒါပြောချင်တယ်တစ်ဖက်မှာလည်းအခုဆိုလို့ရှိရင်ဒီချင်းလင်းချင်းမြန်တက်မတွေမှာစစ်တီအရာရှိတွေကဒီတေးတာတွေတန်ရာရတာတွေပေါ့လीเนาะဒီလိုအထိခိုက်ကြဆုံးတွေများပြီးတော့စိတ်ဓာတ်လည်းသူတို့တော်တော်ကြနေကြတယ်လို့အောက်ချီမှာပေါ့လीเนาะကျွန်တော်တို့ပြန်ကြားရပါတယ်ဆိုတော့အကိုရောဒီလိုတက်တွင်းအခြေအနေတွေဘာများကြားသိရပါလဲခင်ဗျာတက်အခြေအနေတွေကတော့မြေပြင်မှာဒီတက်ခိုက်ရေးတက်တီးကစိတ်ဓာတ်ကလည်းငဘူတဲ့သူတို့သူစစ်တိုက်နေရတာယုံကြည်မှုမရှိဘူးဒီသူနဲ့ပြန်တိုက်နေရတယ်သူဟိုအသေးအနေငယ်တော့သူတို့သိထားမှာပဲစိတ်ဓာတ်လည်းမရှိဘူးပြီးတော့ဒီစစ်တိုက်တယ်ဆိုတာယုံကြည်မှုရှိမှတိုက်လို့ရပါယုံကြည်မှုလည်းမရှိဘူးသူနိုင်မယ်လို့သူယုံကြည်မှုလည်းမရှိဘူးပြီးရင်တည်င်းပေါ့နော်တည်င်းကဟိုပြည်သူဘက်ကပဲအမြဲလက်ဦးနေတာပြည်ရည်တည်ပဲလက်ဦးနေတာဟိုပြည်သူကလက်မခံပါတော့တည်င်းကသူတို့ဘယ်သူကပြီးတော့မှာဟုတ်အဲ့ဒါကြောင့်နေပြည်တော်သူရှုံးတဲ့အကြောင်းရင်းနေရတော့အဲ့ဒါကြီးပေါ့နော်ဟိုပြီးတော့ဘယ်လိုပြောမလဲတက်တွင်းမှာစိတ်သက်ပြက်နေရတော့အောက်ခြေကတော်တော်ပြက်နေပြီဟိုတချို့ဆိုရင်လာပွင့်တဲ့လူတွေရှိတယ်ဟိုတိုက်ပွဲမှာတက်ခွဲ30 35ရာလောက်စစ်ကြောင်းထွက်တော်တယ်ဟို30ရာဝိုင်းအပြစ်ခံလို့ပြင်ဒါရှူထဲမှာဆင်းပုံနေတယ်ရွှဲမှာဆင်းပုံနေကြတဲ့ကံဆိုးကျင်တော့အဲရှူထဲကိုလက်နှက်ကြီးကထက်ကြလက်နှက်ကြီးကထက်ကြတော့ဒီရောက်ကအပြင်းထန်တန်ရာရဟိုတရားလောက်ပဲတရင်ပြန်ပြောနိုင်အဲ့လိုမျိုးပေါ့သုံးမဲ့ခံယူချက်လည်းမရှိတော့ယုံကြည်ချက်လည်းမရှိတော့စိတ်သက်ခိုင်မှမဟုတ်လည်းမရှိတော့ပြန်မတိုက်ဘူးအကုန်လုံးကဟိုတင်းမဲ့ဘေးကနေရှောင်နေရဲ့ပုံစံအထိပါဖြစ်လာတော့ဒါအောက်ခြေရတော့လုံးဝဟိုစီလုံးမှုလည်းပြတ်နေပြီစိတ်သက်လည်းပြတ်နေပြီအခုလို့ပေါ့လေနော်ဒီမြေပြင်မှာအထိနာတဲ့ဒေသတွေကိုသူတို့ဝေဟင်ရနေပြီးတော့မှဒီဘုံကျဲတာပေါ့လေနော်ဘာကြောင့်ဒီလိုမျိုးလုပ်တယ်လို့ထင်လဲခင်ဗျာမြေပြင်မှာရှုံးလို့ဝင်ဟင်ရတိုက်တဲ့ပုံစံမျိုးလဲအကူကဒီလေတပ်မှာလည်းဆယ်စုနှစ်တခုနေပါတာဝန်ထမ်းဆောင်တာဆိုတော့အဲ့ဒီအခြေအနေလေးနည်းနည်းပြောပြပါဦးဟိုဒါကတော့လူကြီးဒီစစ်ကောင်စီကခေါင်းဆောင်ပိုင်းကြီးသူကစားနေကြအကွက်ပဲလေဟိုမြေပြင်ကိုမဝင်ဘူးလက်နက်ကြီးနဲ့အရင်ပြစ်မယ်လက်နက်ကြီးနဲ့ပြဖို့လက်လန်းမမီရင်လေရင်နဲ့ဘုံကျင်းမယ်ပြီးမှမြေပြင်တက်ကတက်သိမ်းမယ်အဲ့လိုမျိုးပဲတည်ရပြာဟိုနောက်ဆုံးပြောရင်ဟိုလေတော့ကလည်းလေရင်ရလဲဟိုပြင်မကဟိုပျောက် PDF ကပျောက်ကြတိုက်နေအောင်သူစခန်းဘယ်နားမှာသွားရှာလို့လည်းမရအောင်အဲ့ကြဟိုလေဆောင်တဲတွေ့ရင်လေဆောင်တဲကိုပြစ်တယ်ရာဆောင်တဲကိုတွေ့ရင်ရာဆောင်တဲကိုပြစ်တယ်အဲ့လိုပြင်နေတော့ထိရောက်မှုလည်းမရှိဘူးပြီးတော့မြေပြင်တက်ကလည်း
아고 뛰다니요 대비요 내미 신리 러브니 다다고노 블로마 오 라마레메 마이 마이소에칸 비요 오 따가다모 야라고 라마레메 세장은 뼈뼈도라 소 오 니비야마 나이로 웬야 피야라로 모우도 도와 웬야 피비요마 라나디네 피메 오 라나 라나고 아고 비요도 피예 피야레 아고가 미야바오 ယောက်ျားဆက်ကတည့်ရတဲ့အတိုင်းဘယ်နိုင်ငံမှာအများယောက်ျားဆက်ကရှုံးလို့ဆိုတော့ဒီအနည်းနဲ့အလားအလားလေ့ကျင့်ထားပြီးတော့ခေတ်မီလက်နက်တွေကင်ထားတဲ့စစ်ကောင်စီတပ်ကအခုလိုမျိုးပေါ့လीနော်ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလပိုင်းလောက်ပဲလေ့ကျင့်ထားတဲ့ဒီ PDF တွေဒေသကာကွယ်ရေးတပ်တွေစသဖြင့်ပေါ့လीသူတို့နဲ့တိုက်တဲ့အခါတချို့နယ်တွေမှာစစ်ကောင်စီတပ်ကအကြမ်းဆုံးများနေတာဘာကြောင့်လို့ထင်လဲခင်ဗျာအဓိကတော့ရှေ့မှာကျွန်တော်ပြောခဲ့တယ်လို့တင်းမေတဲ့င်းကဒီဘက်ကပဲဦးနေတဲ့င်းရယုံကဒီဘက်ကပဲဦးနေပြည်သူပါပဲဦးနေကျွန်တော် PDF လို့တော့မသုံးနှုံးညမှာဒါပြည်သူတည်းလုံးဝတိုက်နေတာပဲပြည်သူဘက်ကတဲ့င်းဦးရယ်တဲ့င်းဦးရယ်ဆိုတာဒါသူတို့ကဟိုဘယ်လိုပြောမလဲအကြဆုံးအားတော့များမှာပဲနောက်ပြီးကျတော့သွားတဲ့ပုံစံလည်းဟိုသူကအခုနောက်ပိုင်းပူတော်ဆိုးသေးရယ်ဟိုအစိုးအဖွဲ့တည်တည်လေးနဲ့မသွားရဲတော့အစိုးအဖွဲ့ကြီးကြီးမားမားနဲ့ပဲသွားကြီးကြီးမားမားနဲ့သွားလေဟိုပျောက်ကြားဆက်ကပို့ပြီးတော့တိုက်လို့ပုံလေးပေါ့အဲ့ဒီအတွက်ကိုအကြဆုံးများတယ်ပြီးတော့ဟိုခေါင်းဆောင်တွေကသူဆက်ကောင်စီကခေါင်းဆောင်တွေကညီပြင်းအခြေအနေကိုသူတို့မသိဘူးအောက်ကလိန်တင်ပေးတဲ့သတင်းအချက်လက်တွေကိုကြည့်ပြီးတော့သူစီရေးကစားရပေါ့အဲ့အရာအတွက်ပို့ပြီးတော့ရှုံးနေတယ်လို့ကျွန်တော်မြင်နေကြနောက်ဆုံးအနေနဲ့နော်အခုຫນွေဦးတော်လှန်ရေးအလားအလာကိုထပ်နိုင်အောင်ဘယ်လိုမြင်လဲခင်ဗျ?ကျွန်တော်ကတော့နောက်ဆုံးကြရင်တော့စစ်ကောင်စီကပြည်မာရေးမှာပဲကျင်မယ်လို့ထင်နေကြ။ဒီဘက်တိုင်းသားနေမီရတော့လျှောင်းနေမီတွေအရင်ဖြစ်မယ်ပေါ့။လျှောင်းနေမီတွေအရင်ဖြစ်ပြီးမှဒါပြည်မာရေးရအဲ့ချိန်ကျမှအတ္တိတရားရပြီးပြေးရင်လည်းပြေးဖို့မပြေးရင်လည်းတည်ဖို့အဲ့ရေတေချာဘောက်ကတော့ဒါကျွန်တော်ကိုယ်တိုင်လည်းယုံကြည်ချက်ရှိရယ်။ပြည်သူတရားလုံးလည်းယုံကြည်ချက်ခိုင်မာမာရှိရယ်။ကျွန်တော်ရော်လူရှင်အောင်ပါ။ဟုတ်ကဲ့ခုလိုပြည့်ပြည့်စုံစုံဖြည့်ချပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဘယ်ညဘယ်ညဘယ်ည